အားလုံးပဲမင်္ဂလာပါကျွန်တော်တော့ကောင်းထက်ပဲဖြစ်ပါတယ်ကျွန်တော်ကောင်းထက် YouTube တဲ့နေပြီးတော့ကြိုဆိုလိုက်ပါတယ် Okay ဒီနေ့ဒီဗီဒီယိုမှာတော့ကျွန်တော်အနေနဲ့ဗောနော် YouTube ကမှကျွန်တော်တို့ subscriber 900ပြည့်လို့ရှိရင် community tab ကိုဘယ်လိုမျိုးဖွင့်မလဲဆိုတဲ့အကြောင်းအရာကိုကျွန်တော်အနေနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်ဗျ Okay ကျွန်တော်အနေနဲ့ဗောနော်ဒီဗီဒီယိုကိုလုပ်ဖို့အတွက်ကျွန်တော်အစီအစဉ်လဲစောင့်နေတာကြာပါပြီ Okay ဒီနေ့မှာပဲလှုပ်ဖြစ်တော့တယ်ပေါ့နော် Okay ဘာကြောင့်ကျွန်တော်ကစောင့်နေလဲဆိုတော့ကျွန်တော်အရင်ကျွန်တော်ပေါ့နော်ဒီ YouTube community guideline ကိုကျွန်တော်တို့ဖွင့်ဖို့အတွက်ဘာလိုအပ်လဲ subscriber ဘယ်လောက်ထိလိုအပ်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်အနေနဲ့ရှင်းပြပေးသွားပြီးဖြစ်ပါတယ်ဗျ Okay ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီကျွန်တော်ရှင်းဒီဗီဒီယိုလေးကိုဝင်ကြည့်လို့ရပါတယ် Okay အခုဒီဗီဒီယိုမှာကျွန်တော်အနေနဲ့တကယ်ကျွန်တော်ကိုရှင်းပြပေးချင်တာကတော့ဗောနော်ကျွန်တော်တို့ဒီ YouTube ကမှကျွန်တော်တို့အနေနဲ့ subscriber 900ပြည့်ပြီးဆိုတော့ကျွန်တော်တို့ဒီ community tab ကိုဘယ်လိုမျိုးဖွင့်မလဲဗောနော် Okay ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြောပြသွားမှာဖြစ်ပါတယ်ဗျအမှန်တကယ်တော့ကျွန်တော်တို့ဒီ YouTube ကမှဗောနော် YouTube ရဲ့ community ခိုင်လိုက်ရ YouTube ကauto ပွင့်မယ်ဆိုလို့ရှိရင်ပေါ့နော်ဒါကျွန်တော်တို့အနေနဲ့ YouTube ကမှကျွန်တော်တို့ subscriber 1000စည်ရင်သွင်းသူ1000နဲ့ watch hour ပေါ့နော် public view 4000 share မှာဖြစ်ပါတယ် Okay ဒါပေမဲ့ကျွန်တော်တို့ဒီ subscriber 900ပြည့်ပြီဆိုတော့ကျွန်တော်တို့ YouTube ကတည်းကနေပြီးတော့မှကျွန်တော်တို့ရဲ့ပေါ့နော်ဒီ community tab ကိုဖွင့်အောင်ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးတောင်းဆိုမလဲပေါ့နော် Okay ဒီကြောင်းအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်အနေနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်ဗျ Okay စိတ်ဝင်စားဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပြပါ Okay အခုဒီဗီဒီယိုကိုကြည့်နေတဲ့သူက subscriber 900ရှိလို့ပေါ့နော်ဒီဗီဒီယိုလေးကိုကြည့်တယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ် Okay စလိုက်ကြရအောင်ဗျပထမဆုံးအနေနဲ့ကျွန်တော်တို့ဒီ YouTube community ကိုမဖွင့်ခင်မှာပေါ့နော်ကျွန်တော်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့ဒီ YouTube community guideline မှာဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့ Facebook ကမှလိုမျိုးဗီဒီယိုတွေတင်မယ်နောက်ပြီးတော့ post ပေါ့နော်ဒီ percent တွေကိုလုံးရှင်တဲ့အကြောင်းအရာတွေအခုကျွန်တော်ပြထားတဲ့လိုမျိုး Facebook အကြောင်းအရာ YouTube အကြောင်းအရာအခြားဗီဒီယိုအကြောင်းအရာပေါ့နော် Okay ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အနေနဲ့ section 3ခုပိုင်းပြီးတော့မှကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ဒီစည်ရင်သွင်းသူတွေနဲ့ရင်းနေလှုပ်ဆောင်လို့ရပါတယ် Okay ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှသိချင်တယ်ဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပြီးကျွန်တော်တို့ရဲ့ YouTube channel မှာ community subscriber 900ပြည့်ပြီဆိုတော့ community guideline ကိုစဖွင့်မှုidea ရှိလာပြီဆိုရင်ဘယ်လိုလုပ်မလဲ Okay ဒီ subscriber 900ပြည့်သွားပြီ community tab ကိုဖွင့်မယ် Okay ပထမဆုံးအနေနဲ့ကျွန်တော်တို့အခုကျွန်တော်ပြထားတဲ့ဒီ asset 30ကိုဝင်လိုက်ပြီးပြီဆိုရင်ကျွန်တော်တို့ Facebook ကိုဝင်လိုက်ပါ Facebook ပေါ့နော် Okay ဒီ Facebook မှာကျွန်တော်တို့ရဲ့ Gmail နဲ့နောက်ပြီးကြတော့ကျွန်တော်တို့အနေနဲ့ပို့လိုက်ပါ Hi ပေါ့နော်ကိုရေးချင်တဲ့အကြောင်းအရာရေးလိုက်ပါ Hello dear YouTube ပေါ့နော် Now I have 500 subscriber please ပေါ့နော် open my community tab Okay စသဖြင့်ကျွန်တော်တို့တွေပို့ပေးလိုက်ပါ Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ YouTube ကတည်းကနေပြီးတော့မှအခုကျွန်တော်ပြထားတဲ့အချက်အလက်တွေနဲ့ပေါ့နော်ဒီကျွန်တော်တို့တွေကောင်းတဲ့ YouTube ပေါ့နော်ကောင်းတဲ့ YouTube creator စသဖြင့်ပေါ့နော်ဒီကျွန်တော်အခုပြထားတဲ့လိုမျိုးပဲဒီ view တွေ subscriber တွေကျွန်တော်တို့ရဲ့ဒီပေါ့နော်အကြောင်းအရာတွေကျွန်တော်တို့ Gmail ကိုပို့ပေးလာပါလိမ့်မယ် Okay ပြီးပြီဆိုတာနဲ့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီကျွန်တော်တို့ YouTube ကမှာပေါ့နော်ဒီ YouTube ကတည်းကနေပြီးတော့မှဒီအခုကျွန်တော်ပြထားတဲ့လိုမျိုးလေးပို့ပေးလာပြီဆိုလို့ရှိရင်လုံးဝမလောပါနဲ့ရှင်းပွင့်မှာမဟုတ်သေးပါဘူး Okay ကျွန်တော်တို့အနေနဲ့ပေါ့နော်24နာရီသုံးမဟုတ်တာမဟုတ်ရင်82နာရီ3ရက်တီစောင်းမှာဖြစ်ပါတယ် Okay ကျွန်တော်ဘယ်နှစ်ရက်ဆောင်းကြရလဲဆိုတော့ကျွန်တော်ရဲ့ဒီကျွန်တော် subscriber 900ပြည့်တော့ဗောနော်ကျွန်တော် live stream ဗီဒီယို2ပုတ်လုပ်ပါတယ် Okay ဗီဒီယို2ပုတ်လုပ်ပြီးတော့ကျွန်တော်အနေနဲ့subscriber 910ရှိသွားပါတယ် Okay subscriber 910တိုးသွားတဲ့အခါမှာကျွန်တော်အနေနဲ့ဗောနော်ဒီ community ကိုအခုကျွန်တော်တကယ်ကျွန်တော်ကိုအခုဒီဗီဒီယိုကိုကြည့်နေတဲ့ YouTube small beginner ကိုရှင်းပြခဲ့တဲ့လိုမျိုးပဲကျွန်တော်ပို့ပေးလိုက်ပါတယ် Hello dear now I have 500 subscriber on my YouTube channel please open my community tab ဆိုပြီးတော့မှကျွန်တော်အနေနဲ့ပို့ပေးလိုက်ပါတယ် Okay နောက်ပြီးတော့ YouTube ကလည်းနေပြီးတော့မှအခုကျွန်တော်ပြတယ်လို့မျိုးပဲအချက်လက်တွေနဲ့ပေါ့နော်ပို့ပေးလာပါတယ် Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီလိုမျိုးအခုကျွန်တော်ပြထားတဲ့ community tab ကိုပွင့်သွားမှာဖြစ်ပါတယ်ဗျ Okay ဒီကျွန်တော်နောက်ထပ်အကြံပေးချင်တာကတော့ပေါ့နော်ဒီ community tab ပွင့်ပြီဆိုတာနဲ့ကျွန်တော်တို့ဘောနော်ဒီကျွန်တော်တို့ရဲ့အခုကျွန်တော်ပြောခဲ့တဲ့လိုမျိုးပဲကျွန်တော်တို့ YouTube small beginner တွေနဲ့ရင်းနေလောက်ရမယ်နောက်ထပ်တင်မဲ့ဗီဒီယို episode တွေအတွက်ဘောနော်ဒီကိုရဲ့ YouTube subscriber တွေကိုအတိပေးခြင်းလည်းရမယ်ဘောနော် Okay စသဖြင့်ဒါမျိုးလေးတွေလုပ်လို့ရပါတယ် Okay စိတ်ဝင်စားတယ်ဆိုရင် like share လေးနဲ့အားပေးပါအောင်ဗျ Okay အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယို episode တွေမှာပြန်တွေ့မယ်ဗျ bye bye